ခုလိုစစ်ကောင်စီကိုခုခံတွန်းလှန်ကြဖို့အမျိုးရညွညွရဲ့အစိုးရအန်ယူဂျီကတိုက်တွန်းလိုက်တဲ့အပေါ်ပီတူတွေကထောက်ခံနေကြသလိုစိုးရိမ်မှုတွေလည်းရှိနေကြပါတယ်။ဒီကြညာချက်အပေါ်မှာတိုင်းရင်းသားခေါင်းဆောင်တချို့ကဘယ်လိုတဘောထားမျိုးရှိကြပါသလဲ။အခုဒီတိုက်ပွဲခေါ်တန်းဟာနှစ်ပေါင်း80ကျော်တိုင်းရင်းသားတွေကြီးပဲဗမာစစ်တပ်ကိုတော်လှန်တာမျိုးမဟုတ်တော့ပဲဗမာတိုင်းရင်းသားတွေပါလာတဲ့တော်လှန်ရေးကိုဖော်ဆောင်လာနိုင်တယ်လို့ကရင်အမျိုးသားအစည်းအရုံး KNU တပ်မဟာငါပြောရေးဆိုခွင့်ရှိသူဘဒုမန်းမန်းကပြောပါတယ်နှစ်ပေါင်း80လက်နက်ကန်တော်လှန်ရေးဟိုစုရခရပြည်ရဲ့နောက်ပဲပါကနေ့လိုမျိုးပေါ့နော်အာနာရှင်ကိုဟိုအန်ယူဂျီအစိုးရအထူးသဖြင့်ပေါ်တော့ဗမာတိုင်းရင်းသားတွေအများဆုံးပါဝင်တဲ့လက်နက်ကင်တော်လှန်ရေးတိုက်ပွဲဒီမှာမကပဲနဲ့ဒီလူတိုက်ပွဲပါဘို့ပါပေါ်ဆောင်နိုင်ခဲ့တယ်ဒါကိုဒီလေးအနေနဲ့တနိုင်ငံလုံးကိုကြော်ညာတက်လန့်နေတယ်ဆိုတော့ကျွန်တော်တို့အားတစ်ခုလိုပဲပြောရမှာဖြစ်ပါတယ်အဓိကတော့လူလူတိုက်ပွဲရဲ့လက်နက်ကင်တော်လှန်ရေးတိုက်ပွဲရဲ့သံတမန်တိုက်ပွဲရဲ့တော့ဒီစက်တင်ဘာလမှာဆောင်းတော့ဒီမျိုးတော်လှန်ရေးကြီးပေါ်တော့ကျွန်တော်အရှိန်ဟိုမြင့်သွားဖို့လိုအပ်ပါတယ်မြန်လဲမြင့်သွားမြန်လို့လည်းယုံကြည်ပါတယ်။ NUG ရဲ့ယာယီသမ္မတဒူဝါလရှိလာကတနိုင်ကန်လုံးအတိုင်းတာနဲ့စစ်ကောင်စီကိုခုခံတွန်းလှန်ကြဖို့စက်တင်ဘာလ9ရက်နေ့မှာတနိုင်ကန်လုံးကိုတိုက်တွန်းလိုက်တာပါ။ဒီတိုက်တွန်းချက်တွေကြောင့်တနိုင်ကန်လုံးမှာပြည်တွင်းစစ်ကြီးဖြစ်လာမယ်လို့တော့မထင်ဘူးလို့ဘဒုမမန်းကဆက်ပြောပါတယ်။ကျွန်တော်တယောက်မြင်တာကတော့တနိုင်ကန်လုံးကပြည်တွင်းစစ်ကြီးမီးလောင်မယ်လို့တော့ကျွန်တော်မမြင်ပါဘူး။ကျွန်တော်တို့ကတော့ဒီပြည်သူ့အုပ်ချုပ်ရေးစနစ်ကိုတည်ဆောက်နိုင်ဖို့အတွက်ဒီ NDA ကိုနောက်ဆက်ပြုရတဲ့ NDA ကိုကာကွယ်တွန်းလှန်နိုင်ဖို့အတွက်ဒါကိုတစုံတရာဒီတုတ်ပြောင်းဆောင်ရွက်ရမယ့်အခင်းကျင်းပဲဖြစ်ပါတယ်ဒီအတွက်ကတော့ကျွန်တော်တို့အနေနဲ့ကတော့ဒီပြည်သူ့အုပ်ချုပ်ရေးနဲ့ပြည်သူ့လုံခြုံရေးနဲ့ပြည်သူ့ကာကွယ်ရေးကိုကိုယ်နေရာကိုယ်ဒေသအလိုက်ပေါ်မှာစီမံအုပ်ချုပ်မှုတွေကိုဆောင်ရွက်သွားပါဒီလိုလိုတူးမြတ်တူးနဲ့တရားမြတ်တရားကိုလည်းဖြည်းဖြည်းမမှန်နဲ့ကူညီသွားတာပါလို့ပြောကြားနေတာအဲ့လောက်ပဲပြောလို့ပါပဲအခုနာဆိုတဲ့ဒီတနိုင်ငံလို့ဟိုစစ်မီးကြီးလောင်ကျွမ်းမြေဆိုတဲ့ဟာကတော့ဒါကတော့အဲ့လိုသဘောမျိုးတော့ဟိုစားပါမဆိုလို့ချင်းပေါ့နော်အဲ့လိုမျိုးလည်းမဟုတ်ပါဘူးပေါ့နော် NUG ကအခုလိုမျိုးကြညာလိုက်တဲ့အတွက်နိုင်ငံအနေနဲ့စစ်ရေးလှုပ်ရှားမှုတွေရှိလာနိုင်တယ်လို့ကချင်လွတ်လပ်ရေးအဖွဲ့ KNO တင်းနဲ့ပြန်ကြားရေးတာဝန်ခံဘုံမူကြီးနော်ဘူးကပြောပါတယ်ကျွန်တော်ကချင်ပြည်နယ်မှာလည်းပဲဟိုစစ်ကောင်စီဘက်ကနဲ့ဘလောက်ထိသူကစစ်လှုပ်ရှားလာမလဲပေါ့နော်။နောက် NUG ဘက်မှာလည်းအဲဘလို့လှုပ်ရှားလာမလဲဆိုတာစစ်ရေးလှုပ်ရှားမှုနဲ့ပတ်သက်လာမှာဖြစ်ပါတယ်။ဆိုတော့ခလုံးလုံးဆီကတော့ကျောတို့ကချင်ပြည်နယ်ဘက်မှာတော့အဲဒီစစ်ရေးတွေလှုပ်ရှားတာတော့မတွေ့ရသေးပါဘူး။ဒါပေမဲ့ဘာဖြစ်ဖြစ်ပေါ့နော်တနိုင်ငံလုံးအတိုက်အတာနဲ့သူတို့ကဒီဒေါ်လာနဲ့လုံငန်းတွေကိုဆောင်ရွက်မယ်ဆိုလို့ရှိရင်တော့ကချင်ပြည်နယ်မှာလည်းပဲအားရစ်တုံတရားတော့လုံချမို့တခုခုတော့ရှိမှဖြစ်ပါတယ်ကျွန်တော်ထင်တာပေါ့နော်ဒါကတော့လုံကမရှိဘူးလို့ကျွန်တော်ဘာမှပြောလို့မရဘူးအခက်စားကတော့ဒါနဲ့လုံနဲ့တိုက်ရတာနဲ့တို့တို့ပြန်ကြေညာထားတယ်ဆိုတော့လေကျွန်တော်အဲ့လိုပဲသတ်မှတ်ထားပါတယ်ဒါကြောင့် P2 တွေအနေနဲ့လုံခြုံရေးအထူးတတိထားဖို့ဘုံမူကြီးနော်ဘူးကတိုက်တွန်းထားပါတယ်အင်ယူဂျီရဲ့ကြေညာချက်မှာတော့တဏ္ဍာငံလုံးကတိုက်ရတာနဲ့လှုပ်ရှားမယ်ဆိုတာတစ်ချက်ပါတယ်အဲနောက်ပြီးတော့မှဒီအာနာရှင်စနစ်ဖြုတ်ချတဲ့ထိတိုက်ပွဲဝင်သွားမယ်ဆိုတဲ့ဘောနော်တဏ္ဍာငံရဲ့သူလှုပ်ရှားမယ်ဆိုတဲ့သဘောမျိုးတွေကြေညာထားတယ်ဆိုတော့အဲကျွန်တော်တို့ပြည်သူလူထုအားလည်းပဲအဲကိုရဲ့တာဝန်ကိုတော့ကိုကထမ်းဆောင်ရမှာဖြစ်ပါလား။နောက်ကိုရဲ့လုံခြုံရေးဒေသလုံခြုံရေးတွေဒီသစုရဲ့လုံခြုံရေးတွေတို့တို့လူတိုင်းလူတိုင်းကိုတိုင်းကိုတိုင်းရဲ့အဲလုံခြုံမှုတွေကိုလည်းအဲတာဝန်ယူရမှာဖြစ်ပါလား။နိုင်ငံရေးစည်းရေးတွေကိုလည်းအမေတန်းအကဲခတ်ဒီမှာတရင်ဒီတုံးတက်နားထောင်မှမနေဖို့ကတော့ဒီကိမဲ့လို့ကျွန်တော်ပြောလို့ပါလေဒီတိုက်ပွဲဟာပြည်တွင်းစစ်မီးလောင်တာမျိုးမဟုတ်ပဲ Federal Democracy ပြည်ထောင်စုကြီးအတွက်ခြေလန်းတလန်းလို့ဘဒုမမန်းကပြောပါတယ်ကျွန်တော်နိုင်ငံရဲ့ဒါပြည်တွင်းစစ်မီးလောင်တာမဟုတ်ပဲကျွန်တော်နိုင်ငံစီမံအုပ်ချုပ်မှုနဲ့တည်ငြိမ်အေးချမ်းမှုနဲ့လို့ပြောကျွန်တော်လိုအပ်တဲ့ကျွန်တော်တို့အနာဂတ်တည်ဆောက်မဲ့ဒီ Federal Democracy ပြည်ထောင်စုကြီးကိုခြေလန်းတလန်းရဲ့တိုက်ပွဲလို့ပဲပြောရမှာဖြစ်ပါတယ်
Akulu, Anujia, Pipeway Cordon, Jenya Chenna Patabi, Sir Anna Shensene, Amir Pierre, Lula to Alonga, Josu, Chatalu, Yangon Biomasoye, Sitemala Conea, Nyabaima, Tambon Dibi, Anujia, Jenya Chaku, Josu Jang, Sana Topo, Kejapare.